မင်္ဂလာပါတငယ်ချင်းတို့ရေဒီနေ့တော့မုတ်ကြစီချိုချိုလေးလှူစားကြရအောင်နော်မုတ်ကြစီချိုချိုလေးလှူစားဖို့အတွက်ကျမတို့လိုအပ်တာကတော့ဆတ်မုတ်ကောင်းမြတ်မုတ်ရေစားနေနေပြီးရင်တော့ထက်ညက်ကလိုအပ်ပါတယ်နော်အကယ်အခုပထမအဦးဆုံးဆတ်မုတ်ကအချို့ကိုပြောပြပေးမယ်ဆတ်မုတ်ကကြတော့ကျမတို့နှစ်ခွက်ပဲလိုအပ်ပါတယ် ပြီးပြီဆိုလို့ရှိရင်တော့ကောက်ညှက်မှုကောက်ညှက်မှုကကြတော့ခွက်တစ်ဝက်ပဲလိုအပ်ပါတယ်စမုတ်နှစ်ခွက်အတွဲကောက်ညှက်ရကြတော့ခွက်တစ်ဝက်ပါဒီလိုအချို့အတိုင်းပဲသွားမယ်နော်ဘယ်ခွက်နဲ့ပဲချိန်ချင်းပြီးလို့ရှိရင်ကောက်ညှက်မှုနဲ့စမုတ်တွေတစ်စိတ်ကတော့ကျွန်မကြုံသလိုပဲသုံးပါတယ်ရိုးရေရလာတဲ့ဟာလဲသုံးတဲ့သလိုမျိုးအခြားနိုင်ငံလာတာတွေလဲသုံးတတ်ပါတယ်ဒါအကုန်လုံးပဲဘာမှသိ
ဆိုလို့ရှိရင်အကြတာအတွက်စာနည်းနည်းလေးထည့်ပါမယ်။ ရဲစားရဲကောင်းမြတ်ဆံမုတ်ကဲတမသွားအောင်လို့နည်းနည်းလေးငွေပေးမယ်။ ဒီဆိုလို့ရှိရင်တော့ရေကို250မီလီထည့်ပါတယ်ရေ250မီလီထည့်ဖို့လိုအပ်ပါတယ်ကဲရေလေးထည့်နေရင်လည်းတဖြည်းဖြည်းချင်းကျမတို့တမသွားအောင်လို့ငွေပေးဖို့လိုအပ်ပါတယ်ဒီကောင်ကမုတ်သားကိုကောင်းကောင်းမြတ်တည်အထိကျမတို့နှဲပေးရပါမယ်ရှင် မုတ်သားတွေကောင်းကောင်းမြတ်လာပြီဆိုလို့ရှင်တော့ကျမအနည်းဆုံး၄နာရီလောက်တော့နှက်ထားပါတယ်။မုတ်သားကောင်းကောင်းမြတ်လာပြီဆိုရင်အပေါ်ကနေပြီးတော့ကျမဒါရက်ပလီနဲ့အုပ်ထားတယ်ဒါမှမဟုတ်ရှင်လည်းကိုယ်မှာပိတ်စိမ်းမလေးရှိရင်အပေါ်ကနေပိတ်စိမ်းမလေးနဲ့အုပ်ထားလိုက်ပါ။၄နာရီလောက်အနည်းဆုံးနှက်ထားမယ်။ဒါဆိုလို့ရှင်တော့မုတ်သားညက်ညက်ကလေးနဲ့စားကောက်နဲ့မုတ်ကြဆီကိုရရှိမှာဖြစ်ပါ
ဒီအထားထဲပို့ပြီးတော့ညက်သွားအောင်ထိဆက်ပြီးတော့နေပေးမယ် ကဲမုတ်ကြစီအနေထားတွေကတော့ဒီမုတ်သားအနေထားကတော့အတော်ပဲဖြစ်သွားပြီမုတ်သားအနေထားဖြစ်သွားပြီဆိုရင်နှစ်ထားလိုက်ကြရအောင်အခုဆိုရင်ဒါလေးနိုင်ကြအောင်နှပ်ပြီးပြီဆိုရင်ကိုယ့်ရဲ့မုတ်သားလေးတွေကိုလုံးကြည့်လိုက်မယ်ဆိုရင်ကိုတည်တာနေပြီအရှမ်းကိုနူးညံ့ပြီးတော့ညံ့နေပြီကဲကျမတို့လိုအပ်တာကထညက်လဲလိုအပ်သေးတယ်နော်ပြီးပြီဆိုလို့ရှိရင်ရေအေးတစ်ခွက်လဲအစင်သင်းထားထားရပါမယ် ထညက်ကကြတော့အလွယ်တကူဝယ်လို့မရဘူးဆိုလို့ရှိရင်ယူရီးယားလာတဲ့ကြံတကာခဲတွေကတော့နေရာတိုင်းမှာဝယ်လို့ရပါတယ်เนาะသူတို့သုံးမယ်ပြီးပြီဆိုလို့ရှိရင်အုံးသီးချစ်ဒါကလည်းကျမ frozen ကိုပဲသုံးထားတာပါယူရီးယားလာတဲ့စင်တစိတ်ပေါ့เนาะကဲရင်းနှွေးအိုးကိုပုတ်ပတ်စွာတဲထားဖို့လိုအပ်ပါတယ်ရင်းနှွေးတကယ်ကိုပုတ်ပတ်စုပြီးဆိုတော့မှကျမတို့မုတ်သားလုံးလေးတွေထည့်ကြပါမယ်မုတ်ကကြတော့ကိုကြိုက်တဲ့ပုံစံလေးပေါ့เนาะ လုံးလို့ရပါတယ်တစ်တလေးပဲဖြစ်စေတောင်းမွေးအနေတော်စိုက်ကလေးပဲဖြစ်စေအဓိကကတော့ရင်းနှွေးကကောင်းကောင်းပွက်ပွက်စုနေဖို့လိုအပ်ပါတယ်เนาะဒီနေ့ပွက်ပွက်စုပြီးဆိုလို့ရှိရင်တော့ကျမတို့မုတ်လုံးလေးတွေစပြီးတော့လုံးလုံးပြီးတော့ထည့်လို့ရပါပြီသူရဲ့ပြုတ်ပုံစံ ကတော့မုံလုံးရေပေါ်လိုပါပဲရှင်မုံလုံးရေပေါ်လုံးတဲ့အခါကျရင်လေဒီလိုပုံစံမျိုးပဲပေါ့နော်သူကထည့်လိုက်တယ်ဆိုလို့ရှိရင်အချင်းချင်းပဲအောက်ခြေကိုဆင်းသွားတယ်သူကကြက်လာပြီဆိုလို့ရှိရင်အပေါ်ကိုတက်လာရင်ဆယ်ပြီးတော့ရေအီးခွက်ထည့်ကိုထည့်လိုက်ရမှာပဲမုံလုံးရေပေါ်နဲ့ပုံစံချင်းတူတူပါပဲ
ဒီလိုမျိုးမုတ်ကလေးတွေကအပေါ်ကိုကောင်းကောင်းပေါ်လာပြီဆိုလို့ရှင်เนาะကျမတို့ဆယ်လို့ရနေပြီပေါ့เนาะအောက်မှာကြာနေတာတွေအောက်မှာအနေထိုင်နေတာတွေကိုမဆယ်မိပါစေနဲ့အပေါ်ရန်လေးပဲခတ်ပြီးတော့ဆယ်အောင်เนาะ Hello, Sebi Bisoyin. Ye e quack to quackle, Jamaru, Sente, Tata Barino. A patch of Jamnesero, Kulu Sebi Bisoluane, Chachinji Edeban Saint Dom, Tarai Dom Mabin, the Hunet Hune, Company Robin. Mulu Shinye, the Dime, said Tame, ye e quam Shibu Solosheno, a Gonon Capito, Kedwa Balime. အဲအကောင်လုံးဒါတွေကရပါပြီဆိုလို့ရှိရင်တော့ကျမတို့ဒါမောက်ကြစီအတွက်ကအစင်သက်ဖြစ်သွားပြီဆိုရင်ထညက်ရေကျုပ်ဖို့ပဲကြာမှာတော့တယ်ထညက်ရေကျုပ်ဖို့အတွက်ကကျမတို့ရင်းနှီးဦးကိုပုတ်ပတ်စွာအရင်တည်ထားမယ်ပြီးပြီဆိုတော့မှရင်းနှီးပုတ်ပတ်စွာပြီဆိုတော့မှထညက်တွေထည့်ပြီးတော့ကျုပ်ပေးပါမယ် ညက်တွေထည့်ပြီးပြီဆိုရင်သူ့အဖုံးခဏလေးအုပ်ထားပြီးရင်ချက်ချင်းလေးတော့ပြန်ဖယ်ဖို့လိုတယ်။ဘာလို့ဆိုတော့သူကဝေတတ်တယ်နော်။ညက်ရေကျိုးနေပြီဆိုတဲ့အချိန်မှာတော့ဘဲမှမသွားပါနဲ့။ဘာလို့ဆိုတော့သူကကောင်းကောင်းပွဲဆူလာပြီဆိုတာနဲ့ဝေကြတတ်လို့ပါနော်။မီးလေးကိုအရှိန်လျှော့လိုက်မယ်။ညက်တွေအားလုံးကအရင်ပြော်သွားပြီဆိုရင်တော့ကျမတို့အမိုက်တွေစစ်ထုတ်ဖို့လိုအပ်ပါတယ်။ကဲအမိုက်တွေ
bian te thar de a chei ma popa ma su kin ma be di mok cha si long ni de ko bian the pi do su aw de ya ma phit par de เนี่ยมุจาสีลงนี่ดิอกงลงแท้ไปพี่ส่วนยินสู่อ๋องส่องไล่จ่ายเอาเนาะตะชาตาอั่วซาลีเนเน่แท้บาเม အောက်ချင်မှာလဲဘာမှခဲကက်သွားအောင်လို့အောက်ချင်ထီအောင်တော့မကြခနာလေးငွေပေးပြီးတော့စူအောင်စောင့်နိုင်ကြရအောင်ကဲအခုလိုမျိုးကောင်းကောင်းစုပြီးဆိုလို့ရှိရင်တော့ဒါဟာရတာရှိတဲ့မုတ်ကြစီတစ်ခွက်ကိုရပါပြီရှင်လောက်ရတာကဘာမှမခက်ခဲဘူးထဲရတဲ့ပစ္စည်းတွေရလဲလွယ်လွယ်ကူကူပဲစားလို့ရတဲ့ပစ္စည်းတွေနဲ့ပဲလောက်ထားတာဖြစ်တဲ့ရတာရှိတဲ့မုတ်ကြစီတစ်ခွက်ကိုရပါပြီနော် ဒီရင်အုံဒီလေးဖြူလိုက်မယ်ဒါကခလင်းငယ်တွေကိုလုံကျွေးမယ်ဆိုလို့ရှိရင်လည်းသူတို့လည်းအရန်ကိုကြိုက်ပါတယ်ရတာလည်းရှိအဟာရလည်းရှိတဲ့ပုတ်ကြစီလုံနေလေးပါရှင်